ပြည်သမ ्या လုံးမဲ့မင်္ဂလာပါရှင်ပြည်သမ ्या တို့ရေငုံမျိုးမှခင်းချင်းပြုလုပ်နေတဲ့ခန္ဓာမျိုးစုံကိုရိုက်တင်ဆက်ပေးနေရင်ရေငုံမြင်ကွင်းချက်စီတဲ့အနေကြိုးစားလိုက်ပါရစေ။ပြည်သက်တွေတအခုတင်ဆက်ပေးခြင်းတဲ့ခန္ဓာကတော့ Capital Hyper မှာတကီတာမှာကျမပြုလုပ်နေတဲ့ New Year Countdown Party အထူးစီရင်ပွဲတော်မှာခင်းချင်းပြသထားတဲ့ Relax and Health Wellness Center ရဲ့ပြခန်းပဲဖြစ်ပါရစေ။ဒီပြခန်းမှာဆိုရင်ပြည်သက်တွေရဲ့ကျန်းမာရေးအတွက်အထောက်အကူပြုတဲ့ပစ္စည်းတွေစက်ကရီယာတွေကို Discount အနေနဲ့ရောင်းချပေးနေသလိုတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့စိတ်နှုန်းတွေနဲ့အတူပြည်သက်တွေရဲ့ကျန်းမာရေးအထောက်အကူပြုပစ္စည်းတွေရရှိနိုင်တာပဲဖြစ်ပါရစေ။အခုရောက်ရှိနေရတော့ပြကန်တီရှိရဲ့ Captain Hyper မှာတာဂက်တမှာပဲဖြစ်ပါရှင်ဒီနေ့စီစဉ်မှာဆိုရင်ပြည်သက်တွေတက်မှာရေးတက်ကိုအထောက်အကူပြုနိုင်တဲ့ဆက်ပစ္စည်းအမျိုးမျိုးရဲ့အကြောင်းကိုပြည်သက်တွေအားလုံးကအသေးစိတ်သိရှိရမှာဖြစ်တဲ့အတွက်ဆက်လက်ရှုသားပေးပါအောင်ရှင်Capital Hypermart Takeda မှာကျင်းပပြုလုပ်နေတဲ့ Christmas and New Year Countdown Party နဲ့ဈေးရောင်းပွဲတော်မှာဈေးဝယ်သူမိဘပြည်သူများနဲ့စီကားခဲ့ပါတယ် Rest and Health Wellness Center ရဲ့အယောင်ပြကမ်းမှာဆိုရင်မိဘပြည်သူတို့ရဲ့ခန္ဓာကိုယ်အတွက်ကျန်းမာရေးကိုအထူးသတိပြုမိပြီးကြိုတင်ကာကွယ်ဖို့အစီအစဉ်တွေအထူးတလဲတီထွင်ဖန်တီးထားတဲ့ကျန်းမာရေးအထောက်အကူပြုအနားယူရေးစက္ကရာများကိုမိတ်ဆက်ပြသထားတာဖြစ်ပါတယ်ကိုမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါမ။ဟုတ်ကဲ့ပါပထမဆုံးကိုရဲ့အမည်နဲ့အကိုတာဝန်ထားတဲ့ပိုင်လေးမိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကျွန်တော်နာမည်ကတော့စောတန်ထပ်ပါကျွန်တော်ဒီ Relaxation Health Wellness Center မှာ Assistant Manager တာဝန်ထားပါတယ်။ဒီနေ့ Capital Hypermart မှာပါနော်ကျွန်မပြုလုပ်နေတဲ့ခန္ဓာကြောင်းလည်းရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့မဒီနေ့ Capital Hypermart ကမှာကျွန်တော်တို့ New Year ပေါ့ဟိုဆေးရောင်းပွဲတော်လေးကျင်းပမယ်ပေါ့။ကျင်းပမယ်ဆိုတော့ကျွန်တော်တို့ဒီ Throwback Empire လို့တော့ကျွန်တော်ကစိတ်ဝင်စားတာနဲ့ဒီမှာကျင်းပပါဝင်ဖြစ်ခဲ့တာပေါ့။ကျွန်တော်တို့ Diamond Sponsor အနေနဲ့ပါဝင်ပြီးတော့ပြသပေးရပါဟုတ်ကဲ့ပါ။အကောရက်စန်ဟာဒီပြကဲမှာဆိုရင်ဘယ်လိုမျိုးဆက်ပစ္စည်းတွေပြသထားရဲဆိုတော့လည်းပြပြပေးပါအောင်ရှင်။အဓိကရရှိနိုင်တဲ့ဆက်ပစ္စည်းတွေကတော့ကျွန်တော်မီကန်ကျွန်တော်ကိုရီးယားကြောက်စိအနေကနေပေါ့မီကန်မှာဆက်ပတ်ရှိမယ်ပြီးတော့ကျွန်တော်ဒီစလင်မက်ပါပေါ့အစီထားရဲ့ဆက်တွေရှိမယ်ပြီးရင်ကျွန်တော်ဒီစနေဆက်အသေးစားလေးရှိမယ်ပေါ့ကျွန်တော်ဒီပစ္စည်းလေးတွေကျွန်တော်ဒီမှာဟို promotion နဲ့ပြသနေရပါဟုတ်ကဲ့အဒီမှာဆိုရင်ခုနကအကိုပြောသွားတဲ့ဆက်တွေအပြင်ပေါ့နော်တခြားရောဘယ်လိုမျိုး discount တွေရောအကိုတို့ပေးနေပါသလဲရှင်တခြားဒီမှာဒီ event လေးမှာကျွန်တော်အဓိကလုပ်ပေးတာကတော့ဟို one item ကို 10% discount two item 50% ကျွန်တော်ဒီ discount တွေနဲ့ရောင်းပေးတယ်ပြောရလို့ရှင်ကျွန်တော်ဒီမှာ tester တွေနဲ့ဆန်းပေးတာရယ် installment တွေနဲ့ရောင်းပေးတယ်အဲ့လိုမျိုးရှိရမှာဟုတ်ကဲ့ပါအဲ့ဒီမှာလာပြီးတော့ဗောနော်သုံးဆွဲစီကြရဲပြည်သက်တွေပြည်သူတွေရောဘယ်လိုမျိုးဆက်ပစ္စည်းတွေကိုအဓိကစိတ်ဝင်စားကြပါလဲရှင်အဓိကတော့စိတ်ဝင်စားကြပါရဲ့မှာဆက်ပစ္စည်းတော်များစိတ်ဝင်စားကြရဲအဓိကစီချရဲ့ဆက်တွေစိတ်ဝင်စားရဲပြီးတော့လို့ရှိရင်မှာဒီကြောက်စိမ့်အနေကနေဗောမီကန်ကြောက်စိမ့်အနေကနေကိုစမ်းသုံးကြည့်ကြရဲကြိုက်ကြရဲပြီးတော့ဒီစိတ်ဝင်စားကြရဲပုံမှာဟုတ်ကဲ့သုံးဆွဲကြရဲဒီပြည်သက်တွေပြည်သူတွေအတွက်ကိုအကူရိုးအနေနဲ့ဗောနော်ဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိအမှန်ကန်ချက်ပေးနိုင်လဲဆိုတော့လည်းပြပြပေးပါအောင်ရှင်ဆက်ပစ္စည်းရောဆက်အောင်ကျွန်တော်တို့ randy ကတော့အမှန်ကန်ချက်ပြပါပေးပါတယ်မှာကျမကြီးနဲ့ပတ်သက်ပြီးတော့လည်းဟိုဒီဆက်ပစ္စည်းသုံးဆွဲလို့ရှင်ပို့ပြီးတော့တိတိတသာကောင်းမွန်လာရဲဆိုတော့လည်းဟိုလူအများကြီးထောက်ကန်ချက်ရရှိတာဖြစ်ပါတယ်မှာဟုတ်ကဲ့အကော relaxation health wellness center ဆိုရင်ဗောနော် center ထားရှိပြီးသွားတဲ့အခါကျရင် member ဝင်ပြီးတော့ဒီဆက်ပစ္စည်းတွေကိုလာရောက်ပြီးတော့အစမ်းသက်အသုံးပြုလို့ရတယ်လို့လည်းသိရပါတယ်ဒီ center နဲ့ပတ်သက်ပြီးတော့လည်းမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်တို့စင်တာအမှတ်33C မက်ပူလန်းမြင်းနီကုန်းစမ်းကြောင်းမှာရှိပါတယ်မှာဒီစင်တာမှာကျွန်တော်ဒီရှိသမျှဆက်တွေအကုန်လုံးကျွန်တော်စင်တာမှာရှိသမျှဆက်တွေအကုန်လုံး showroom ပုံစံလေးတည်းရှိရပြီးတော့ service ပေးပါတယ် service center လေးနဲ့ဖွင့်ထားရပေါ့ service လေးနဲ့ member ဝင်ပြီးတော့လည်းလာပြီးတော့သုံးဝေးရရပေါ့မှာ member ဝင်ပြီးတော့ဒီဆက်တွေအကုန်လုံး test လုပ်ပြီးတော့စမ်းသုံးကြည့်လို့လည်းရရပေါ့အကုန်လုံးဟုတ်ကဲ့မှာโอเคပါဒါဆိုရင်ဒီဗောနော် relaxation health တာဝန်ရှိသူတူအုပ်အနေနဲ့လဲဗောနော်အခုရေမေဟောင်းမေးသစ် customer တွေအားလုံးဒီနေ့ကနေပြီးဖိတ်ခေါ်ပေးပါအောင်ရှင်ဟုတ်ကဲ့ပါမ relaxation health ကိုမစင်များအားပေးနေကြရဲ့ဟိုဒီမေဟောင်းမေးသစ် customer တွေအားလုံးကျွန်တော်ဒီနေ့ capital hypermarket မှာကျွန်တော်ပြုလုပ်နေတဲ့ပွဲလေးကိုလာရောက်ပြီးအားပေးကြပါအောင်ကျွန်တော်ဖိတ်ခေါ်ပါရမှာဒီနေ့ကနေဟုတ်ကဲ့အခုလိုမျိုးဖြစ်ကြပေးရတဲ့အတွက်လေအခုညီမတို့ MRT4 အထူးပဲကျေးဇူးတင်ပါတယ်ရှင်ဟုတ်ပါမကျွန်တော်ကလည်း MRT4 ကဒီအမနဲ့ဟိုကရိုက်ဝေးဝိုင်းတို့သားအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ